မင်္ဂလာပါဒီနေ့ဖိုးကြီးကဆွနေခြင်းနဲ့ကြောပစ်ကတော့ MOD နဲ့ PDF PDF နဲ့ MOD MOD ရလဲကျောင်းအုပ်ကျောင်းအုပ်သဖွယ်ကိုကိုကိုအောင်မွေးပြောခါကြတော့ကျောင်းသားတွေကိုအုတ်ချုပ်အုတ်ချုပ်စလို့ကျောင်းသားတွေမှာလဲဆိုးတဲ့လူရှိတယ်။ကောင်းတဲ့လူရှိတယ်။ညံထက်မြက်တဲ့လူရှိမယ်။ကန့်လန့်လုပ်တဲ့၊ဂလန့်လုပ်တဲ့၊ကန့်လန့်လုပ်တဲ့လူလည်းရှိတယ်။တချို့ကြဟုတ်မှန်တိုင်းငါကောင်းလေกว่าဆိုတော့ကျွန်တော်လုပ်နေတဲ့လူတွေလည်းရှိတယ်။အဲ့ဒီတော့လူကျောင်းသားအမျိုးမျိုးဆက်ဆံရမှာဆိုတော့ MOD နေရာဖြင့်သိရှိမှဖြစ်မယ်ဟဲ့ဘာလို့လဲဆိုတော့ကိုချင်းချင်းမတည့်ရင်မုန်းတိမှုဖြစ်ရင်တခြားလူစက္ကစာကြီးကတို့တော်လောင်ကြီးဘယ်တော့မှအောင်မှာမဟုတ်ဘူးဟဲ့အဲ့ဒါကြောင့်မို့ကျောင်းအုပ်စပွဲကျောင်းသားတွေအုပ်ချုပ်လို့အုပ်ချုပ်ရမယ်ဘလို့အုတ်ထုတ်လဲဆိုတာကကော့ကိုညင်စင်းလာမယ်ဘသူ့ကိုဘလို့လုံးအောင်မယ်သိုးတဲ့လူကိုဘလို့လုံးအောင်မယ်ကောင်းတဲ့လူကိုဘလို့လုံးအောင်မယ်အဲ့ဒီတော့ကန့်လန့်လုပ်နေတဲ့လူနောက်တစ်ခါကျဟုတ်တိုင်းမှန်ရာပြောဘလို့ခါကျတော့ပြောနေတဲ့လူအဲ့လိုကျောင်းသားတွေအမြင်ဝိုးရှိတယ်အဲ့တော့ဆရာဆရာတွေလည်းကျောင်းသားတွေကိုစုပေးတံပေးပညာမောလိမှုမရှိဘဲနဲ့ဆုံးမပြောခါကြကိုလိုရာခီးကိုကြည်တက်မှသာလျှင်ဖြစ်တော့မယ်ကဲရေအဲ့ဒါကိုမချီတက်နိုင်ဘူးဆိုရင်စက္ကဆာကြီးရပဲအောင်နိုင်သွားမယ်အဲ့ဒါသတိထားကြပြီတော့အဲ့တော့ကို့မှာအွန်လိုင်းတဲ့အရေးချင်းရှိနေပြီရင်ချစ်ရှိနေတဲ့အချိန်မှာစဉ်းစားညာတုံးတော့ခါကြတော့ပြင်းရှင်းရမယ်ဒီပြင်းနေမှာပြည့်ရကလေးတွေတော်များများဆုံးရှုံးသွားတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးခါကြတော့လူတွေပြောကြတယ်အဲ့ဒါလေးလက်စဉ်းစားပြီးခါကြဘလို့နည်းနဲ့ဘလို့လုံမမယ်ဆိုတာကိုစဉ်းစားပြီးလုပ်ကြပါနောက်ခုတ်တလောတော့လည်းဒီစစ်မောင်ကိုလက်တီနဲ့ပတ်သက်ပြီးခါကြတော့ဒီဘူလကားတို့အဖွဲနဲ့တရင်လေးတို့တရင်ငါတို့အစရှိသဖြင့်အဲဒီအဖွဲတွေနဲ့ပြိပကဖြစ်ကြတယ်ပြိပကဖြစ်တော့ခါကြတော့ဟိုဟာတို့ကတရင်တွေကနေဘူလကားလူတွေကိုလူ၄၀လောက်ဖမ်းထားတယ်ဘူလကားလည်းပြန်ပြီးခါကြလူ၃၀လောက်ဖမ်းထားတယ်ဝိုင်းဘရိုခါကြောင့်တင်းလက်ကြောင့်တက်ခါရလို့မတော်လို့ဒီဟာကြီးဆွတ်လုလိုက်ရင်စက္ကဆာကြီးကအမျက်ထွက်သွားမှာဟေ့အဲ့တော့ဇီထားကြပြီတော့ဘူကြီးပြောချင်တာအဲ့တော့ဒီရမုံငွေဆိုတာကလက်နဲ့ကိုင်အဖွဲစီတွေကြည့်ကိုကန်လို့ဝါရုံမှလဲသူတို့ကဟိုးလုံးကတည်းနေပေါင်းများစွာကြဲခုကဘူးစွားရည်နဲ့ကြောက်ချမ်းသာလိကြတာအဲ့တော့သူတို့မှာဝန်ကြီးရှိတယ်ကရင်အဖွဲ့အစည်းတွေကလည်းခုတော့ဘူးစွားနဲ့အယောင်ဝင်လှုပ်ဖူးတယ်အခုကြတော့လဲစောချစ်သူတို့ဒီကဝမှုကြီးစောချစ်သူကကျပြန်လုံငန်းလဲဟန်ကြအဲ့တော့ဒေါ်လာတန်းနဲ့ချီဝင်နေတယ်ဆိုပဲအဲ့တော့ခါကျတော့ဒီအနောက်နိုင်ငံတွေကလဲအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လိုက်တာလေးလည်းရှိတယ်အဲ့တော့ KNU မှာလဲစောချစ်သူလဲကြောက်ရအဲ့လိုမျိုးဖြစ်နောက်တစ်ခါကျတယောက်ကျပြန်ဂိုင်းနေရတံမျိုးအဲ့ဒီကင်းပြင်းနေမှာစက္ကစာကြီးတို့ကပေးပြီးတော့ခါကြတော့မော်မာလုံးချွေကကုတ်ဆိုပြီးတော့လုတ်ပေးစားပြီးတော့ခွန်ကောက်ခွန်ကောက်အခုကျတော့စောချစ်သူ
နဲ့ကွဲပြဲပြတော့ခါကြတော့ကွဲပြဲလားမကွဲပြဲလားတော့မသိဘူးမြဝတီတော့ပြန်သိမ့်သွားတာပဲအဲ့တော့ဆောချစ်သူကလာပြတော့ခါကြတော့လှုပ်လိုက်လို့ဆောချစ်သူကိုအခုကြီးတောင်းလိုက်လို့မြဝတီမျိုးကတကယ်ကြီးလို့ PDF လို့လက်ထက်ရနေစကားစားကြီးလက်ထက်ရောက်သွားပြန်ရောအဲ့ဒါလေးရှိတယ်အဲ့ဒီတော့သူတို့ကဝိလင်ကိုင်းနေနဲ့ပတ်သက်နေတဲ့ဟာလေးလက်ရှိတယ်အဲ့တော့သူတို့ရံပုံငွေကအဲ့ယနေ့ရနေကြလာပဲအဲ့ဒါစဉ်းစားကြည့်တော့အဲ့တော့ရခိုင်ကလည်းသူ့ရဲ့ဘလူကထောက်ပံ့နေလဲတော့အဖိုးကြီးလည်းမသိဘူးသူပြပကနေထောက်ပံ့နေလားနောက်တစ်ခါကျတော့ကုမ္ပဏီခိတ်တရားနေဘင်္ဂလားဒေ့ရှ်ကကုမ္ပဏီခိတ်ကလည်းရသလားကိုကန်တို့ဝါတို့ကလည်းထောက်ပံ့လားမတော့မသိဘူးကင်ရကလက်ထုံလေးတူတာပဲခိတ်တရားပဲပြုတ်နေစားခိတ်တရားနေသူဗမာငွေသန်းလက်ချီပြီးတော့ခါကျရလိုက်တယ်ဆိုပဲသူကလည်းကြောက်စိမ့်ရှိနေတော့ကြောက်စိမ့်ရောင်းဝယ်လုပ်ပြတော့ခါကျတော့ငွေရှာနိုင်တယ်အဲ့ဒီတော့ဗမာပြည်မမှာရှိတဲ့ဗမာလက်လက်ကင်အဖွဲ့အစည်းတွေကြောက်တော့ပြဿနာဖြစ်ရောင်းဝယ်ငွေရှာခက်တယ်တော့ရောင်းဝယ်ငွေပြည်သူပြည်မမှာလူရီယလန်စစ်မှုထမ်းကြီးပေါ်ပေါက်လာတဲ့အတွက်ကြောင့်သာသမိတွေကိုကြောင်းချဖို့တဲ့ဟိုကံမျိုးဟုတ်ပဲလည်းသာဒီတေုတ်နဲ့တေုတ်ယူလျက်နဲ့သက်လို့ထိုင်းနဲ့သက်ကိုပို့ရတာတမျိုးအဲ့တော့သူတို့မှလည်းဒီ PDF တွေကို၆ပတ်လဲဒါပေမဲ့ရခိုင်ကလောက်၆ပတ်မ၆ပတ်နိုင်တော့ဟဲ့အဲ့ဒီတော့ကိုနီကိုဟန်နဲ့ရှာရမယ်ရှာရကပီတလူလူကိုလက်လက်ပြပြတော့ခါကျတော့တောင်းမြန်ရင်လည်းဖြစ်ဘူးလေအဲ့လိုဆိုတော့ကျွန်တော်ကြီးလည်းမကောင်းဘူးအဲ့ဒီတော့ဒီစကိုင်းတိုင်းမှာအဲ့ဒီစကိုင်းတိုင်းနေရာတော့အိမ်မှာကျွန်းစစ်တီပေါ်တယ်စစ်တီကိုစစ်တပ်ကနေမောင်ကိုလှုပ်ပြောခါရသူတို့လေရံမငွေရှာရတာပဲသူတို့ရံမငွေရတော့အများကြီးရတယ်လေကိုတို့ကကိုကဓာငွေပိုင်လိုက်ကြီးကိုသူတို့လှုပ်ပြောခါချတော့ရလာတမျိုးနောက်တစ်ခါကျတော့ထိုင်းကိုပို့တဲ့တံငွေပိုင်လိုင်းစီရလဲပစံဝင်လဲနောက်တစ်ခါဆိုချစ်သူလို့စီရလဲအထိုင်းလျောက်ရတယ်အခုတော့မသိဘူးနောက်တစ်ခါကျတော့ဒီရခင်ဘုတ်ချုပ်တီကနေလက်ယူပြတော့ခါကျတော့ကြားဖြတ်နေစီနေလက်ယူပြတော့ခါကျတော့ဘုတ်ချုပ်ကြီးလေးစင်ရင်တော့ရှိဟဲ့အဲ့တေကလည်းစီးပိုလိုက်သေးတယ်အဲ့လိုစကားစားရလဲသူနီးတူဟန်ငွေရှာတတ်တယ်ဟဲ့အဲ့လားကြောင့်မို့သူတို့အတွက်လည်းမပူစရာမလိုဘူးခုဈာမငွေဒါသူတို့ကပြည့်ပြည့်နေတဲ့အပြင်တေကလည်းခုရက်တစ်ဖွဲ့ဆိုပြီးတော့ခါကျတော့လက်လက်တွေထောက်ပံ့တော့မယ်အဲ့လိုဇိတ်လာထားကြပြီတော့အဲ့တော့အမေရိကန်ကဒီပညာဘာညာလျာ123သန်းထောက်ပံ့နဲ့မယ်လို့ပြောနေတဲ့အချိန်တရုတ်ကဝုန်တိုင်းဆိုပြီးတော့ခါကျတော့အဲဘီတုရဲ့အတွက်ဆိုပြီးတော့ခါကျတော့ရမငွေပေးမယ်အဲ့ဒီရမငွေတွေကတကယ်တော့ဆိုရင်ဘီတုရဲ့ဆိုတာလေစစ်တပ်လူတွေလေစစ်တပ်ကလေဟိုဘက်ပဲပြောင်းနေလူတွေပြပြံလို့ခံထားတဲ့လူတွေမှန်တော့စစ်ကလူတွေပဲစစ်တပ်ကလူတွေရက်လက်သားမဟုတ်ဘူးအဲ့ဒီလူတွေကိုဒီမြို့နယ်တွေမြို့ကြီးတွေမှာ PDF တွေဝင်တဲ့ခါကျတော့နှိမ့်မှုကအတွက်ပြည်သူရဲတပ်ဖွဲ့ကိုလက်လက်တွေပြီးကံလို့ခါကျတော့နှိမ့်ပုံစံမျိုးပဲပြီးကြတဲ့လာအပြီးကြတဲ့အပကဝင်ရောသံမြစွာထောက်ပံ့မယ်ဆိုပြီးတော့ကျွန်တော်သတင်းဖတ်လိုက်ရတယ်ဟေ့အဲ့တော့အမေရိကန်ကတကယ်ဆိုတော့သံပေးတဲ့အချိန်သူတို့ကလည်းပြေကုန်ပြီနောက်တစ်ခါဒီနေ့လျှို့ဝှက်ဝယ်ထားတဲ့
ဝယ်ထားပြတော့ခါကျတော့ drone လေးလို့ဘာလို့နောက်တစ်ခါအဲ့ဒါလေးလက်ရှိရုရှားကိုလည်းသွားပြီး drone ပညာလဲဒီတင်သင်ထားတယ်ဟဲ့အဲ့ဒါကြောင့်မို့ကြည့်လို့ကြအဲ့တော့အခုချိန်မှာဒီသူတို့အင်အားမရှိခင်ကိုကအင်အားရှိဖို့လိုတယ်ဟဲ့အဲ့တော့ထက်ထက်မင်းမင်းရံမဖြစ်နေကြပါနဲ့သူတို့စစ်လုံငန်းလဲလုံးကျော်လာကိုချိုးအတွက်လက်ကံကိုကောင်းလေကိုလျက်ကောင်းလာရဲ့အတွက်လုံမလို့မလုံဖဲနဲ့ရံမုံငွေအတွက်ဒီ PDF တွေရဲ့လက်လက်သူ PDF တွေရဲ့စားစရိတ်တွေစိတ်ပူဆောင်ကြလေသူတို့ရဲ့အတွက်ကုန်ကြစိတ်တွေကိုဒီစစ်တွေရောင်းပြီးတော့ခကြတော့လုံဖို့တတိဝဲလောက်မှာပဲဟိုစကားစာကြီးလဲဟုံးမလေးရကြောက်စင်းနေကိုချင်းရင်းမြစ်ကနေချလာပြတော့ခါချသူလူလက်လုံနေတာပဲသလန်သာတည်းတိုင်းပြည်ရဲ့သလန်သာတည်းသုံးလို့လောတော့မှာပဲဟေးဘာလို့လဲဆိုတော့မူရစွာလဲမရနိုင်ဂက်စကတံငွေလဲမရနိုင်အဲ့ဒီလို့ဆိုတော့ဒီငွေကဒီလုံငန်းလေးမောင်ကိုစစ်လုံငန်းလေးရမယ်ပုံစံမျိုးပဲဟိုတော့ကဥသိဥသန်းရွှေခင်မာသူဥသိန်းစင်ခင်မာကျတော့တိရွတ်ရည်လေးလာပြတော့ခါကျတော့အဥစုလိုက်ကားရည်နဲ့လာလူပေါင်း50နဲ့စစ်လေးခုတ်ခုတ်ပြတော့ခါကျတော့တင်းတင်းပြတော့ခါကျတော့ခိတ်ဒီမှာပစံနည်းနည်းပါးပါးပေးနည်းနည်းဒီနဲ့ချင်းချောက်ပြတော့ခါကျတော့သူတို့စီမှာပစံလဲဘွယ်ပဲနဲ့တစ်တေဘွယ်ပဲနဲ့ဒီလိုပေါင်းကိုယူသွားတာဗျံယူသွားတာကဂိတ်နေမှာလဲပစံပေးနောက်တစ်ခါကျတော့ဒီတရုတ်မြန်မာနေဆက်မှာလဲသူတို့ကြောက်ပြတော့ခါကျတော့လွတ်လိုက်ရတာအဲ့ဒီကာစီပေါင်းများစွာခံလိုက်ရတယ်ဟေ့အဲ့ဒါဦးသိန်းစိန်ကမှတခါဖမ်းမှုတယ်ဖမ်းမှုတယ်လူ150တရုတ်150ဖမ်းပြတော့ခါကျတော့ထောင်ပို့လိုက်တယ်နိုင်ရလောက်ကြတဲ့ခါကျစီဥစုကလေကန့်ကွက်လိုက်လို့အဲ့ဒီလူ150ပြစ်လွတ်လိုက်ရတယ်ဟေးအဲ့လိုမျိုးအဲ့တော့စစ်လုပ်ငန်းတွေလည်းဟိုတုန်းကစတူဒီလောက်ခုတ်လိုက်တာဗမာပြည်တပြည်လုံးစစ်ကိုမရှိဘူးအိမ်တိုင်းတော့မှလုံးဆရာမရှိလို့ကျူရောပဲအိမ်တိုင်းလုံးလည်းဘဝဖြစ်အဲ့လိုမျိုးအခုတခါလဲဘုလကားတို့စီမှာမုံကျက်လို့အဲအဲ့ရွာမှာအကုန်လုံးမီးလောင်နေရမရှိလူရဲ့စီမှာလဲပူကျက်တောက်နေတဲ့အချိန်အဲ့တော့ဘဲမှာခိုးလို့ခိုးရမှမသိဘူးအဲ့ဒီအချိန်မှာဒီသူတို့ရဲ့တပ်သားတွေကနေကဲတွေဝါရီဝဲစက်ကဲတွေဝဲထျံနေလက်ကားပြော့အင်းတဲ့လေးတွေစောက်နေတဲ့အချိန်မှာဒီစစ်မုံကစင်လာတဲ့ချိန်နဲ့သွားလှူတယ်သွားလှူတဲ့ခါကျအဲ့ဒါကစစ်မုံကဟိုတရေခွန်လားငါအဲ့ဒီရအဖို့လေးကစစ်မုံကဖြစ်နေတော့အဲ့ဒါကိုသိမ်းသွားလို့အဲ့ဒီမှာပြဿနာတက်ကြတာဟဲ့အဲ့တော့ဒီ MOD ရလဲရမောင်ကိုရှာတဲ့ခါကျစစ်လုံငန်းကိုရှာလဲရှာပေါ့မတတ်နိုင်ဘူးရင်းနှံသူရမောင်ဝင်မရတော့လဲဒီရမောင်ဝင်နဲ့ပဲသုံးညပေါ့ခေမတတ်နိုင်ဘူးဒီလိုသရံသာလက်လေးကိုပဲအစိုးစကားစားလဲအစိုးရဆိုပြီးတော့ခါကျတော့လုံနေတဲ့ချေမင်းတို့လဲသုံးညပေါ့ဒီ NUG ပဲနော် NUG ဒီပဲသုံးညအဲ့တော့တယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့ MOD နဲ့ပလာဖာ PDF တွေကညင်ညင်နိုင်နိုင်လုပ်ကြပါဟေးတခြားနဲ့တယောက်နဲ့တယောက်မုန်တီးမှုနဲ့မလာလုံမှုနဲ့ဒီလုံနေမယ်ဆိုရင်မင်းတို့ရဲ့လူဥတော်လာကြီးကသူ့ဖယ်သွားမယ်ပြည်သူလူထုကလည်းမင်းတို့ပြောင်းနေပြီဒါပေမဲ့လို့မင်းတို့ချင်းချင်းတိုက်နေကြလို့မင်းတို့ချင်းချင်းမပြေလေကြတော့ပြည်သူလူထုကစိတ်ပြက်နေကြတယ်အဲ့တော့ကြားဖန်ဘလို့ခေါ်ကြတော့
ကဲ MOD ကောင်းဆောင်လေးရေကျောင်းဟုတ်ကျောင်းတချောင်းမှာအုတ်ချုပ်တဲ့ကျောင်းကျောင်းအုပ်လို့မလို့လေပြုကျင့်ကြပါလို့ဖိုးရသူသားနဲ့ကျောင်းသားမနာကနဲ့ကျောင်းသားကလန်းတိုက်တဲ့ကျောင်းသားဘလို့ဘလို့လို့ရလဲဆိုတာကျောင်းအုတ်ချုပ်ရေးပညာကိုမင်းတို့စဖတ်ကြပါအောင်ကွာအဲ့ဒါမှမင်းတို့ဘယ်လိုအုတ်ချုပ်ရမလဲဆိုတော့မင်းတို့သိလာမယ်စက္ကစကြီးကတော့စစ်တပ်အနာရှင်ဆိုတော့စစ်အုတ်ချုပ်ရေးစစ်အနာရှင်ပေါ့ကွာစစ်တပ်အနာရှင်သူအုတ်ချုပ်တယ်စစ်အုတ်ချုပ်ရေးကိုတို့ကမကြည်နဲ့လို့တော်လွန်ကြတယ်ပြည်သူလူထုကနေစစ်အာဏာရှင်စနစ်ကိုမကြိုက်ဘူးအဲ့တော့မင်းတို့ NUG တို့ MOD လည်းအာဏာရှင်မဖြစ်စေနဲ့ဟေးအဲ့တော့ NUG လည်းအယက်သအာဏာရှင်အဲ့လိုမျိုးဖြစ်နေမယ်ပါလီမန်ဒီမိုကရေစီဆိုတာကအစိုက်ခံလည်းရှိမယ်အကုန်လုံးတော့ထောက်ခံခြင်းမှထောက်ခံမယ်လေပြည်အဥမာဂျိုးပိုင်နေအစိုးရပဲဂျိုးပိုင်နေအစိုးရကြည့်ပါလားလူတိုင်းမှာထောက်ခံညီမထောက်ခံမယ်သူတို့ကလည်းဂလန်တိုင်နေတဲ့အတိုက်ခံနေလို့ရှိတာပဲဒါပေမဲ့အုတ်ချုပ်သွားတာပဲအများစုရဲ့အရာအုတ်ချုပ်တယ်ဒါပေမဲ့လို့အာဏာရှင်စနစ်မဟုတ်ဘူးဒီမိုကရေစီဆိုတာကတော့အတိုက်ခံတော့ရှိမယ်အတိုက်ခံကိုဒီနေနေပြောခါကြတော့အာဏာရှင်စနစ်နဲ့နေနေလို့နေနေလို့မရဘူးဟဲ့အဲ့တော့ခါကြတော့ MOD ကလည်း MO PDF တွေကိုအုပ်ချုပ်တဲ့နေရာမှာမုံလီမှုမနာလိုဝင်ထုံမှုငါလုပ်ရရတဲ့ဆိုတော့ဟာမျိုးမင်းတို့မတော်လန်နဲ့တော်လန်ကြီးစံတဲ့မနော်အဲ့လိုမျိုးလည်းမဖြစ်ဘူးလေဒီကောင်လေးဟောလုပ်ပြီးတဲ့ခြေတော့တည်းရိုက်ထုတ်လိုက်အဲ့လိုမျိုးလည်းပြောလို့မရဘူးဟာအဲ့တော့လုတ်ကြည့်လုတ်တာအောင်အဲ့တော့ပါလီမန်ဒီမိုကရေစီဆိုတာကအတိုက်ခံနေလဲညှိနှိုင်းပြီးတော့ခါကြတယ်ချီတဲ့ရဟေးဒီမိုကရေစီနိုင်ငံကြီးဖြစ်လာရေမလို့အုတ်ချုပ်အောင်တော့မယ်အဲ့တော့သူများဘယ်လိုအုတ်ချုပ်တယ်ဆိုတာကိုအနောက်နိုင်ငံတွေမှာလည်းကြည့်ကြအောင်သူတို့မှလည်းအတိုက်ခံလို့ဇနပြပွဲတွေကြည့်နေပဲစက္ကစအနာရှင်လူအုတ်ချုပ်လူမရဘူးကွာသူတို့ကစစ်တပ်အနာရှင်သူမကြိုက်လို့ဆိုပြီးတော့နှစ်ပေါင်းများစွာအနာရှင်စနစ်တော်လန်းနေကြတာပဲကျွန်တော်ကတော့62ခုနှစ်မှာအနာရှင်ဦးနေဝင်း26နှစ်ဦးတန်းရှင်27နှစ်အခုလာပြီးသုံးနှစ်ကျော်လာပြီးမင်းအောင်လှန်ရတယ်ဒီဘဝလာအဲ့တော့သူတွန်းလှန်နေတဲ့နေရာမှာသူအချင်းချင်းကွက်လို့မဖြစ်ဘူးအဲ့ဒါကသူကစိတ်နေလေတာအောင်မြင်တော့မဲ့အချင်းနေမှာဒီလိုတောင်နဲ့တယောက်အဆက်နဲ့အောက်ငြင်းငြိမ့်တိုင်းတိုင်းလုကြပါလို့ပဲအဖိုးကြီးကပြောရင်ဒီကောင်ချက်ပါလေကျေးဇူးတင်ပါလေခင်ဗျာ